မင်္ဂလာပါကျွန်တော်ဒီတစ်ခါ file Photoshop မှာအသုံးများတဲ့ file အမျိုးအစားတွေနဲ့ပတ်သက်ပြီးတော့ကျွန်တော်အနည်းငယ်ပြောပြပါမယ်ဆိုတော့ဒီကျွန်တော် Photoshop မှာဆိုရင်တော်တော်များသိရတာ JPEG တို့ PSD တို့ ਆ သိရနော်ဆိုတော့အဲ့ဒီ file တွေ Photoshop နဲ့အသုံးများတဲ့ file လေး၄မျိုးကြောင်းကိုကျွန်တော်ပြောပြမယ်နော်တခြား file မျိုးအစားတွေလည်းရှိပါသေးတယ်ဒါပေမဲ့ကျွန်တော်ဒီ၄မျိုးအသုံးများ၄မျိုးကြောင်းပဲကျွန်တော်ပြောပြမယ်ဆိုတော့အခုဒီမှာကျွန်တော်ပြပြထားတယ်ဒီပုံ၄ပုံရှိတယ်ပေါ့နော်ဒီ၄ပုံကိုကျွန်တော်တို့ file type လေးတွေခွဲကြည့်အောင်ဆိုတော့ဒီလွတ်တဲ့နေရာမှာ right click ထောက်မယ်ပြီးတော့ group by ဆိုတာရှိရနော် group by group by မှာကျွန်တော် type group by type လေးနှိပ်လိုက်လို့ရှိရင်သူ့ရဲ့ group အမျိုးအစားလိုက်ပေါ့နော်သူ group ခွဲပေးထားတယ်အခုကတပုံစီပဲရှိနေတော့ဒီတစ်မျိုးအောက်မှာတပုံပဲရှိနေအကြေးအမျိုးအစားတူပေါ့နော်မျိုးအစားတူနှစ်ပုံသုံးပုံရှိနေဆိုဒီမှာနှစ်ပုံသုံးပုံတန်းစီပဲရှိမယ်ဆိုအခုဒီမှာကျွန်တော်ပြတာ example ပြတာဖြစ်တဲ့အတွက်တပုံစီပဲကျွန်တော်ဒီမှာထည့်ထားတာအပထမအဆုံးအနေနဲ့ကျွန်တော်ဒီမှာ Photoshop file ပေါ့နော် Photoshop file အဲ့တော့ Photoshop image တချို့ကလည်း PSD လို့ခေါ်တယ်နော် PSD ဆိုအဲ့ PSD ကကျွန်တော်တို့ဘယ်အရလာလဲဆိုရင်အခုကျွန်တော်တို့ Photoshop နဲ့ပုံပြင်နေတဲ့အချိန်ပေါ့နော်အခုဒီမှာကြည့်ကြအောင်ဒီပုံလေးဒီပုံလေးကိုကျွန်တော် Photoshop ထည့်လိုက်မယ်အဲ့တော့အဲ့ PSD file လေးကိုကျွန်တော်ဖြန့်ကြည့်လိုက်မယ်ဆိုရင်ဒီမှာဒီ layer ကိုကြည့်မယ်ဆိုရင်ဒီမှာ layer လေးတွေအများကြီးရှိတယ်အဲ့တော့ဒါကိုဘယ်လိုသိရမလဲဆိုတော့ကျွန်တော်တို့ပုံပြင်လိုက်တယ်ပေါ့နော်ဒီဇိုင်းတစ်ခုကျွန်တော်တို့ဆွဲလိုက်တယ်ဆွဲလိုက်တဲ့ဒီဇိုင်းကမပြီးသေးပေါ့နော်မပြီးသေးဘူးကတခြားလှုပ်ချင်တယ်ဒါလေးကိုကျွန်တော်တို့ခဏ save ထားလိုက်မယ်နော် save ပဲပြီးတော့မှဆက်ပြင်မှုအတွက်အဲ့ဒါဆိုရင်ကျွန်တော်တို့တင်းတဲ့ခါကျရင်ဒီရှိနေတဲ့ဒီ layer အတိုင်းကိုကျွန်တော်တို့ထားခြင်းနေဆိုရင်တင်းတဲ့ခါကျရင် format ယူပေးရမယ်ယူရတဲ့ format ကကျွန်တော်တို့ PSD ဆိုတဲ့ format ကိုယူပေးရမယ်ဆိုတော့တစ်ချက်ကြည့်ကြည့်ပါနော်အဲ့ဒီနေရာမှာအခုဒီမှာfind တဲ့နေခါကျရင်တော့ find name ပေးမယ်ပြီးသွားလို့ရှိရင်ဒီမှာ save as type ဆိုတဲ့နေရာမှာတော့ photoshop psd ဆိုပြီးတော့ကျွန်တော်ရွေးထားပေးခဲ့ရမယ်အဲ့လိုကျွန်တော်ရွေးခဲ့ပြီးဆိုမှသူကတင်းလက်တဲ့ file ကဒီလိုပြန်ဖွင့်တဲ့ခါကျရင်ဒီလိုတလွာချင်းရှိနေမှာအဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်တို့ကဒါကိုဘယ်လိုလဲဆိုတော့ဒီမှာ jpeg ဆိုတာရှိရနော် jpeg အ jpeg တို့ဘာလို့ကျွန်တော်ရွေးခဲ့မယ်ဆိုရင်သူကဘယ်လိုဖြတ်သားမလဲဆိုတော့ဒီ layer တွေအကုန်လုံးကိုသူကပေါင်းပြစ်မှာပေါင်းပြလိုက်တဲ့အခါကျတော့ကျွန်တော်တို့ဆက်ပြင်နေတယ်ဆိုရင်ဒီလိုအလွန်နောက်တစ်ခေါက်ပေါ့နော်နောက်တစ်ခေါက်အဲ့တိမ့်လိုက်တဲ့ပုံကိုဒီ Photoshop ထဲပြန်ထည့်လိုက်တဲ့အခါကျတော့ဒီလိုအလွန်လေးတိုင်းကျွန်တော်တို့မမြင်ရတော့ဘူးသူဒီဘယ်လိုဖြစ်သွားမလဲဆိုတော့အခုလိုမျိုးပေါ့နော်အခုလိုမျိုးပေါ်နေတဲ့ဒီတလေယာတိုင်းကျွန်တော်တို့ပြန်မြင်ရမှာဆိုတော့ဒါကိုကျွန်တော်တို့ဒီမှာတစ်ခုချင်းဆွဲထုတ်ဖို့ကမရတော့ဘူးလေအဲ့တော့ဒါဒီကကျွန်တော်တို့ဘယ်လိုလုပ်ရလဲဆိုတော့ဒီဇိုင်းတစ်ခုကျွန်တော်တို့တိမ့်တဲ့အချိန်မှာကိုကဆက်ပြင်ဖို့ရှိတာလားဆက်မပြင်ဘူးလားပုံတစ်ပုံကအဆုံးသက်သွားပြီလားပြီးသွားပြီလားအဲ့ဒါဆိုရင်တော့ကိုပေါ်မှာမူတည်တယ်အဲ့လိုပြီးသွားပြီဆိုတော့ကျွန်တော်တို့ JPEG နဲ့တင်တာပြဿနာမရှိဘူးမပြီးသေးဘဲနဲ့ကျွန်တော်တို့ကတင်မယ်ဆိုရင်ဒါဆက်ပြင်ရမှာလေဆက်ပြင်ဖို့တော့ကျွန်တော်တို့ PSD နဲ့တင်ပြီးမှရမှာ PSD နဲ့တင်မဲ့ခါကျရင်သူက layer ပေါင်းလို့မရအောင်เนาะအခုကျွန်တော်ပြောတဲ့ဒီ video file ကဒီဓာတ်ပုံ saving လုပ်တဲ့ video file နဲ့သွားပြီးတော့ရှင်းကြည့်လိုက်လို့ရှင်းနားလေလိမ့်မယ်အခုတော့ဒီမှာကျွန်တော် file အကြောင်းပဲပြောပြတာအဲ့တော့ file ကအခုကျွန်တော်ပြောပြတဲ့ file က PSD file အဲ့တော့လူလည်းမှတ်မယ်ဆိုရင် BSD file ဒီကျွန်တော်တို့ဆက်ပြင်ဖို့အတွက်တင်ထားတဲ့ file တစ်ခုပါဒါမှမဟုတ်ဆက်ပြင်တာပဲဖြစ်ဖြစ်အဲ့လိုပေါ့ကိုကအခုဒီမှာခေါ်ထားတဲ့ဒီပုံလေးတွေပေါ့နော်ဒီပုံလေးတွေကိုနောက်ပိုင်းကိုကလိုအပ်လို့ပြန်ပြီးတော့ဆွဲထုတ်ခြင်းနဲ့ဆိုရင်ဆွဲထုတ်ပြီးတော့ယူသုံးခြင်းနဲ့ဆိုရင်ကျွန်တော်ဒီ BSD file နဲ့တင်လို့ရတယ်ဟုတ်ကဲ့နော်ဒါဆိုရင်အခုကဒီလုပ်ထားတဲ့ design လေးတွေတစ်ခုချင်းပြန်ဆွဲထုတ်ခြင်းနဲ့ပြန်ယူသုံးခြင်းနဲ့ဒါမှမဟုတ်ကိုလောလောဆယ်ပြင်လို့မပြီးသေးဘူးဒါကိုခဏရပ်ထားခြင်းနဲ့ဆိုရင်တော့အဲ့ BSD file နဲ့ကျွန်တော်တင်လို့ရတယ်โอเคเนาะဒါ PSD file ရဲ့သဘောတရားပါအဓိကတော့ဒီ layer မှာသူကိုပြင်ထားတဲ့တစ်ခုချင်းစီရဲ့ layer အတိုင်းရှိနေမယ်အဲ့ဒါကိုပြောတာနောက်တစ်ခုကျွန်တော်ကြည့်အောင်နောက်တစ်ခုကကျတော့ JPEG ပေါ့เนาะ JPEG ကကျတော့ JPEG ကိုကြည့်မယ်ဆိုရင်သူကတစ် layer ပဲရှိတယ်တစ် layer ပဲရှိတာဖြစ်တဲ့အတွက်သူ့ကိုကျွန်တော်တို့ကဟိုဟာဆွတ်ထုတ်ဒီဟာဆွတ်ထုတ်လုပ်လို့မရတော့ PSD လိုမျိုး layer အများကြီးမရှိဘူးတစ်ခုချင်းစီထည့်ထားတဲ့ layer လည်းမရှိဘူးနော်အဲ့လိုမျိုးမရှိရဖြစ်တဲ့ဒါကိုကျွန်တော်တို့တစ်ခုချင်းလိုချင်ပါတယ်အထက်ကလုတ်ထားတဲ့ဟာတစ်ခုချင်းလိုချင်ပါတယ်ဆိုရင်တော့ကျွန်တော်တို့ဆွဲထုတ်လို့မရအောင်ဆိုတော့ဒါ JPEG ကိုကြာတော့ကျွန်တော်တို့ဘလိုနေရာမျိုးတွေမှာသုံးလဲဆိုတော့ JPEG file ကတော့အသုံးအများဆုံးပါပဲသူကဘလိုမျိုးသုံးတာလဲဆိုတော့ပုံတစ်ပုံလုံးဝပြင်လို့ပြီးပြီးအဆုံးသက်ပြီးသွားပြီဆိုရင်ဒါပုံထုတ်ချင်တယ်ဆိုရင်ဒါ JPEG နဲ့သုံးတယ်နောက်ပြီးတော့ဒီကင်မရာကြာလာတဲ့ပုံတွေပေါ့ကင်မရာကြာလာတဲ့ပုံတွေဆိုတော့တော်တော်များ JPEG format နဲ့ကြာလာတာများရှိတယ်နော်ဆိုတော့ဒါအခု JPEGနဲ့ PSD file အကြောင်းနားလည်မယ်နောက်တစ်ခုကကျွန်တော်တို့ PNG နော် PNG ကိုကြည့်ကြည့်ပါမယ် PNG ဆိုရင်တော့သူကဘယ်လိုဖြစ်လဲဆိုတော့ Photoshop ထဲထည့်လိုက်မယ်ဆိုရင်သူကကိုလိုချင်တဲ့ပုံပေါ့နော်လိုချင်တဲ့ပုံကိုသူက background မပါဘဲနဲ့တင်ထားခြင်းလေဆိုရင်တော့ PNG နဲ့တင်ထားလို့ရတယ်
ဆိုတော့အခုဒီကင်မရာကိုကျွန်တော်ကဒီပုံပြင်တဲ့ခါကျရင်ပေါ့နော်လိုအပ်လို့ဒီကင်မရာလေးကိုကျွန်တော်ကယူသုံးခြင်းတယ်အဲ့ခါကျရင်ကျွန်တော်ကဒီ background ပါနေတယ်ဆိုရင် background တစ်ခုပေါ့နော်ဒီနေရာမှာ example အနေနဲ့ background တစ်ခုရှိရလို့သဘောထားမယ် background တစ်ခုပါနေတယ်ဆိုရင်ကျွန်တော်ကဒီကင်မရာပုံလေးကိုကျွန်တော်လိုချင်တယ်ဆိုရင်ကျွန်တော်ကဒါလေးကိုလိုက်ပြီးတော့ pendulum လေးနဲ့လိုက်လို့ပြီးတော့မှကျွန်တော်ကဆွဲထုတ်ရမှာယူရမှာဆိုတော့ဒါလေးကကျွန်တော်တစ်ခါလုံးရင်တစ်ခါပြင်ရမှာနော်အဲ့လိုမျိုးဖြစ်နေမှာအဲ့လိုမျိုးမလုပ်ချင်ဘူးဆိုရင်ကျွန်တော်ကဘာလုပ်လို့ရလဲဆိုတော့အခုဒီပုံလေးကိုကျွန်တော်ဆွဲထုတ်ထားတယ်ဆွဲထုတ်ထားပြီးတော့ background ကိုကျွန်တော်ဖြတ်လိုက်တယ်နော်ဒီ background ကိုကျွန်တော်ဖြတ်လိုက်တယ်ဖြတ်ပြီးတော့မှဒီ png file နဲ့ပေါ့နော် png file နဲ့ save လုပ်ထားတယ်အဲ့ဒါဆိုရင်ကျွန်တော်ရဲ့ဒီပုံကသူက background မရှိတော့ဘူးကိုလိုအပ်တဲ့အချိန်ညာရင်အလွယ်တကူယူသုံးလို့ရတယ်ဆိုတော့ကျွန်တော်ဒီမှာတခြားလက်ချက်ငယ်တွေမှာလည်းကျွန်တော်ပြောခဲ့တယ် png ပေါ့နော် png png file ကို online ပုံမှာ png file လို့ရိုက်ရှာကြည့်ကိုလိုချင်တဲ့ပုံဥပမာကျွန်တော်တို့ဆိုဒီမှာလိပ်စာကက်လေးလုပ်ထားရှိတယ်နော်ဒီလိပ်စာကက်လေးတွေဒါတွေကိုကျွန်တော်ကလေးစားကက်တွေကင်မရာပုံတွေဒီမှာမိတ်ဆက်ပုံတွေဒီဟာတွေကိုကျွန်တော်က online မှာတက်ချလိုက်တာရှားတဲ့အခါကျရင်သူကဥမာဒီကင်မရာပေါ့နော်ကင်မရာ png ဆိုတော့ကျွန်တော်ရိုက်ထည့်တယ် online မှာနောက်ပြောကင်မရာ png ပေါ့နော် vanilla machine png ပေါ့အဲ့လိုမျိုးရိုက်ထည့်လိုက်တာနောက်မှကျွန်တော် png ခံပြီးတော့ရိုက်ထည့်တယ်ဆိုရင်သူက online မှာတင်ထားပေးတဲ့လူတွေကအစင်းနဲ့ png file နဲ့တင်ထားပေးတယ်အဲ့တော့ကျွန်တော်က download ချလိုက်တဲ့ပုံတွေက background မပါဘူး png file ဖြစ်တဲ့အတွက်ကျွန်တော်ဒါလေးကိုအလွယ်တကူယူသုံးလို့ရတယ်အဲ့ဒါလေးပြောချင်တာမှာ png file เนาะဆိုတော့ online မှာကိုကပုံတစ်ခုကိုရှာကြည့်လဲလို့တစ်ခုကိုကိုကလိုချင်တယ်ဗောနော်လိုချင်တယ်ဆိုရင် png ဆိုတော့ key လေးနဲ့တွဲပြီးတော့ရိုက်ကြည့်လိုက်ဒါဆိုရင် png ပုံလေးတက်လာလိမ့်မယ်အဲ့တော့ကို save တဲ့အခါကျရင်ဒါအခုကျွန်တော်ဒါ online မှာကြာလာတဲ့ပုံပဲဒီကောင်ကျွန်တော်ဘာမှလုပ်မထားဘူးဒီပုံ online မှာကနေကျွန်တော် download လိုက်တာ download လိုက်တဲ့ပုံကဒီလိုလေးတစ်ခါတည်းပါလာပြီဒါเนาะသူ့မှာနောက်ခံ background မပါဘူးဒီပုံကိုကျွန်တော်အလွယ်တကူဆွဲယူသုံးလို့ရတယ်โอเคนะအဲ့တော့ပြောချင်တာက png phone png ဒီသူက background မပါဘူးပုံတစ်ခုကိုကျွန်တော် save လုပ်တဲ့ခါကျရင် background မပါဘဲ save လုပ်ချင်နေဆိုရင်ဒီ png format ကိုကျွန်တော်တုံးလို့ရတယ်အဲ့တော့အဲ့ဒါလေးကဘယ်မှာရှိလဲဆိုရင်ဒီမှာပေါ့နော် safest type မှာပဲကျွန်တော် png ဆိုတာရှိတယ်โอเคအဲ့ဒါလေးကျွန်တော်ပြောပြတာနောက်တစ်ခုကဘာလဲဆိုတော့ tiff file ပေါ့နော် tiff လို့လည်းခေါ်ကြတယ်အဲ့တော့ဒီ tiff ပုံလေးကိုကျွန်တော် photoshop ထဲထည့်လိုက်မယ်အဲ့တော့ကြည့်ကြည့်မယ်ဆိုရင်သူဒီဒီမှာလေယာဉ်ကြည့်မယ်ဆိုရင်ဒီမှာလေယာဉ်တစ်ခုတစ်လေယာဉ်နဲ့သူရှိနေတာနော်တစ်ခုတစ်လေယာဉ်နဲ့ရှိနေတာဆိုတော့ဒီဟာလေးဒီ diff file ကဘာနဲ့သွားဆင်လဲဆိုတော့ကျွန်တော်ရှေ့မှာပြောခဲ့တယ် PSD file နဲ့သွားဆင်တယ်ဒါပေမဲ့သူကကျွန်တော်ဘယ်လိုမျိုးကွာခြားမှုရှိလဲဆိုတော့တကယ်ကျွန်တော်ဒီ computer ထဲမှာကြည့်မယ်ဆိုရင်computer ထဲမှာကြည့်မယ်ဆိုရင်တော့ဒီမှာပေါ့နော်ဒါ Photoshop file Photoshop file ဆိုရင်ဒါ Photoshop ပုံလေးနဲ့သူကပြပေးထားတာအထက်ထဲမှာကျွန်တော်ဘာပုံမှမသိဘူးအဲ့လိုမျိုးတော့ပေါ်နေတယ်နော် Photoshop ပုံလေးနဲ့ပဲ logo လေးနဲ့ပဲပေါ်နေတာ diff file ကြတော့ကျွန်တော်အထက်ထဲကပုံကိုကျွန်တော်မြင်ရတယ်ဘာရှိလဲဆိုတော့ကျွန်တော်ဒီမှာတစ်ခါတည်းမြင်ရတယ်ဆိုတော့အဲ့ဒါသူတို့နှစ်ခုရဲ့မတူတဲ့အချက်ပေါ့နော်တချို့ကြတော့လည်း PSD file နဲ့တင်တာရှိသလိုတချို့ကြတော့လည်း diff file နဲ့တင်တာရှိတယ်ဆိုတော့ diff file နဲ့ psd file ကကျွန်တော်မြင်ရတာနဲ့မမြင်ရတာလေးတွေနဲ့တော့ကျွန်တော်တို့ကြွားတယ်။အဲဒါမဲ့အခုနောက်ပိုင်းပေါ့နော်နောက်ပိုင်း software လေးတွေပေါ်လာတယ်။ software လေးတွေကျွန်တော်ဒီ computer software လေးတွေ twin ထားလို့ရှိရင်သူကဒီ photoshop file ပေါ့နော် photoshop file ကိုဒီ diff file ပုံစံမျိုးပေါ်အောင်ကျွန်တော် software twin ထားလိုက်လို့ရတယ်။အဲ့တော့အဲ့ software လေးကျွန်တော် twin ထားလိုက်လို့ရှိရင်ဒီ photoshop file ကိုကျွန်တော်ဒီအခုမြင်နေရ diff file ပုံစံမျိုးပဲကျွန်တော်မြင်ရတယ်။ဆိုတော့ဒီ logo ပုံစံမျိုးမပေါ်တော့ဘဲနဲ့အထက်ထဲကဘာပုံလဲဆိုတော့ကျွန်တော်တန်းပြီးတော့မြင်ရအောင်နော်။တွားပြီးတော့ photoshop လေးဖွင့်ကြည့်စရာမလိုတော့အခုဒီ photoshop ပုံစံတိုင်းရှိမယ်ဆိုရင်တော့ကျွန်တော်ဒါလေးကို photoshop လေးတွားထည့်ပြီးတော့မှဘာပုံလဲဆိုတော့ထည့်ရကျွန်တော်မြင်ရမှာ။နော်အဲ့လိုမျိုးကြာချင်ရှိတယ်။အခုနောက်ပိုင်း software တွေထွက်လာပါပြီ။ဆိုတော့အခုဒီမှာကျွန်တော်ပြောပြခဲ့တဲ့ဒီ format ၄မျိုးပေါ့နော်၄မျိုးမှာကျွန်တော်အဲ့တော့ပြန်ပြီးတော့အချင်းချင်းပြောမယ်ဆိုရင်ဒီ PSD file PSD file ကကျွန်တော်ပုံပြင်းတဲ့ခါကျရင်မပြီးလို့နောက်မှကိုယ်ဆက်ပြင်နေဆိုရင်တင်ထားဖို့တော့ကျွန်တော် PSD file နဲ့တင်ထားပေးရတယ်။နောက်တစ်ခုကကျတော့ကိုယ်က PSD file နဲ့အများနဲ့ save တယ်ဆိုတာနောက်တစ်ခုအတချက်ကဘာလဲဆိုတော့ကိုယ်ကအဲ့ထည့်ရတစ်ခုခုကိုကျွန်တော်ပြန်လိုချင်တယ်ဆိုရင်အလိုတကူယူသုံးလို့ရတယ်နော်သူ့ layer အတိုင်းသူရှိနေဖြစ်တဲ့အတွက်အလိုတကူယူသုံးလို့ရတယ်သူ့ရဲ့အသားချက်နောက်တစ်ခုကျတော့ JPEG JPEG ကျတော့ကျွန်တော်ကဒီ online mode ပုံတွေပဲတင်နေတာဖြစ်ဖြစ်နောက်တစ်ခုကဒီ camera နဲ့ရိုက်တဲ့ပုံတွေမှတမီးကကြာလာတဲ့ဟာကြတော့ JPEG နဲ့ကြာလာတာများတယ်သူကြောင့်နော်အဲ့ဒါ JPEG ရဲ့ပုံစံပဲနောက်တစ်ခုကျတော့ဒီ PNG ပေါ့နော် PNG ဆိုရင်တော့သူကတစ် layer ပဲရှိတယ်ခုနကကျွန်တော်ပြခဲ့တဲ့ဒီမှာ sorry PNG မှာကတစ် layer ပဲရှိတယ်နော်သူက
ဘယ်နှစ်ပုံဘာပဲရှိရှိကျွန်တော်တို့က save လုပ်လိုက်တဲ့နဲ့တော့တလျာပဲရှိရတယ်။ So အဲ့တလျာကိုအခုလိုမျိုးပေါ့နော်ဒီပုံကိုကျွန်တော် online မှာတင်မယ်ဆိုရင်ယူသုံးတဲ့လူတွေကလည်းအလွယ်တကူယူသုံးနေရတယ် background မပါတာဖြစ်တဲ့အတွက် background ကိုကျွန်တော်ဖြတ်ထုတ်ဆရာမလိုတော့အလွယ်တကူယူသုံးနေရတယ်နော်အဲ့လိုမျိုးရှိရယ် So နောက်တစ်ခုကကျွန်တော်တို့tip 5ပေါ့နော် tip 5 tip 5ကကျွန်တော်သူကအခုဒီ window explorer ပေါ့နော်ကျွန်တော်ဒီ window explorer ထဲမှာကြည့်တဲ့ခါကျရင်ပုံလေးတွေကိုမြင်ရဖို့ကြောင့် tip 5နဲ့ကျွန်တော်တို့ save လုပ်ထားလိမ့်လို့ရတယ် Okay ဒါဆိုရင်တော့အခုဒီမှာ Photoshop နဲ့အသုံးများတဲ့ဒီ format လေးခုအကြောင်းကိုကျွန်တော်ပြပြသွားတော့နားလည်မယ်လို့ထင်ပါတယ်ကျေးဇူးပါ